တကယ်ကျွန်တော်အလုပ်မဲ့မိင်္ဂလာပါ Animask Anime ကနေပြန်ကြည့်ဆိုလိုက်ပါရယ်ကျွန်내နေစပြင်မဲ့ Anime ကတော့ Solo Level ရင် Episode 2ပဲဖြစ်ပါတယ်အဲ့ဒါကဘာကြီးလဲကွာဘယ်လိုလုပ်ကြမလဲအလုံးမလုပ်ကြနဲ့လှုပ်ရင်တိုက်ခိုင်းရလိမ့်မယ်မင်းသားမပြောလိုက်ရင်အကုန်လက်ကုံမှာမင်းတိလို့ငုံခိုင်းလိုက်တာမလားခံစားမိလိုက်လို့ပါ Mr. Song အကိုရက်လက်အေးသူတက်အောင်လုပ်ပေးရုံကွာငါ့ကိုကူဖို့အတွက်ဂျူဟဲကိုကူညီတောင်းတဲ့ပေမဲ့သူ့ဘာသာတစ်လက်နေတယ်လေငါကဘီရန်ဆိုပေမဲ့တာမန်အဖွဲ့မှာပဲပါခွင့်ရတာဗီရန်ရဲ့မရှင်တချို့မှာပါဘူးတဲ့ဒါကြီးကအီရန်မဟုတ်ရင်တောင်မှအစ်ရန်ပဲကာတန်နုံဖျားကြောင်းရဲ့ပညာတွေကိုကြောက်တော့မှရေးထားတယ်အဲ့ဒါကိုမလိုက်နိုင်ရင်အသက်ရှင်နေထွက်လို့ရမှာမဟုတ်ဘူးတဲ့မစ္စတာဆောင်ဖျားသခင်ကအယုထုများလားညင်သွားမှာပဲဒီကနေထွက်ကြတာပေါ့ငါကအဖွဲ့ကြီးတစ်ခုနဲ့စာလုံးချုပ်ထားတာမကြသေးဘူးဒီညမှာမသေးချင်သေးဘူးငါလုံးနိုင်မယ်လို့ယုံကြည်တယ်ဘယ်ချီလက်ထွက်ပြေးတာယုထုကပြစ်လိုက်လို့လစ်သွားခဲ့တယ်တဖက်မှာတော့ဂျီနာနင်းကူကဟန်တာမလားအေးဒါပေမဲ့အီရန်ဆိုတော့အမြဲတမ်းရနေတာပေါ့ငါဆိုရင်တော့အဲ့လိုဖြစ်မှာမဟုတ်ဘူးတောင်းစင်းတော့ဂျီနာလည်းစေယုံကသူ့မိစီကိုနေတိုင်းလာတွေ့ရင်းနဲ့သူမရဲ့ဆံမွေးပွဲရလက်ကိုပြပြနေခဲ့တယ်ဂူထဲမှာတော့ဂျင်ဝူလည်းအဲ့ဒါကငါတို့ကိုတတ်ပြစ်နိုင်တယ်တတ်ပြစ်ဖို့အစွမ်းရှိပေမဲ့မတတ်သေးဘူးမစ္စတာဆောင်ပထမပညတ်တော်ကပါလဲဖျားသခင်ကိုကိုးကွယ်ပါတဲ့ကြည်ရတာကျွန်တော်မမားသေးဘူးဆိုရင်အေးမင်းအရှုံးပေးသေးဘူးဆိုတာအကြည့်တွေကအသက်သေးပဲဖြစ်ခါနီးမှငုံလိုက်တာမပြစ်တော့ဘဲနဲ့ညင်သွားလို့အလုံးရုပ်ထုကိုဒူးထောက်လိုက်ကြတခုခုတည်သွားလို့လားဟုတ်ကျွန်တော်တို့ခေါင်းတွေအောက်မှာရှိနေရင်ဘာမှမဖြစ်ဘူးပထမပညတ်တော်ကအဲ့ဒါပဲအယူသေးပေးလိုက်တော့တေချာရဲ့လားကွာဟုတ်အကုန်အယူသေးပေးလိုက်တော့ရုပ်ထုလည်းပြုံးသွားခဲ့တယ်အမူအရာပြောင်းသွားပြီပဲမစ္စတာပတ်လည်းမတက်ရက်လိုက်ကဘာမှမဖြစ်တော့ဘူးဟေ့ငါတို့လွတ်ပြီလားမပြီးတော့သေးဘူးအဲ့မှာရုပ်ထုကမတက်ရက်လိုက်ပြီဘာဆက်လုပ်ရမလဲတားလည်းမသိတော့ဘူးရုပ်ထုလည်းသူတို့စီကိုလာနေပြီဒုတိယပညတ်တော်ကဖျားသခင်ကိုချီးကျူးရမယ်တဲ့သူကယူရတဲ့လေတွေကိုသူတည်တနာလုံနေတာဆိုတော့ဘယ်လိုလုပ်ရမလဲဆိုတာကိုသိတယ်သူလည်းဒူးထောက်ပြီးချီကျူးနေကနေအောင်ဒါတွေကချီကျူးရမယ့်စကလုံးနေမဟုတ်ဘူးရွနေပေမဲ့တက်နင်းလိုက်လို့ပြေးကြတော့မပြေးတဲ့စော်လေးကိုပါတက်နင်းပေးလိုက်ပြီးဂျူဟဲပြေးရအောင်မစ္စတာပတ်လည်းငါမိသားစုစောင့်နေတယ်ငါဒီနေရာမှာမသေးချင်သေးဘူးဒီနေရာဆိုရင်ရောရပြီလားအနောက်ကရုပ်ထုပိုင်းလိုက်လို့လစ်သွားပြန်တယ်ဂျင်ဝူလည်းဘယ်လိုချီကျူးရမှာလဲကွာဒါပေမဲ့ဂျူဟဲကိုလည်းမထားခဲ့ချင်ဘူးရုပ်ထုတွေကလက်နက်တွေနဲ့ပဲဟာဒီရုပ်ကတူရိယာနဲ့အလုံးတူရီယာကင်ထားတဲ့အရောအောက်ကိုပြေးကြဆောင်းချေယူလေအရောအောက်ကိုရောက်တော့မှုတ်လိုက်ပြီးဒီရုပ်တွေကမတိုက်ခိုက်ဘူးအဲ့မှာဂျင်ဝူတို့ရောက်တော့မတီးလို့နှစ်ယောက်ဆိုရင်မရဘူးလားဂျင်ဝူလည်းနောက်ရုပ်စီကိုပြေးနေကဟိုမှာပဲရုပ်ထုကနင်းပေါ်လောက်တော့ခုန်လိုက်ပြီမဲ့ရုပ်ထုမှားသွားလို့အလုတ်ခံလိုက်ရကတော်တော်နေတော့အနင်းခံလိုက်ရပြီမဲ့မိသွားလို့အသက်ရှင်သွားခဲ့တယ်အဲ့မှာရုပ်ထုလည်းပြန်ထိုင်သွားပြီအစဉ်ပြေးရလားဂျင်ဝူဟာသူချက်တော့လည်းပြတ်သွားလို့ဂျူဟဲကကုသပေးနေရကအစွမ်းနဲ့အရန်တုံးလိုက်လို့သူမပါထိသွားခဲ့တယ်။စိုးလိုက်တာကွာ။ခင်လည်းခေါင်းဆောင်ဖြစ်တဲ့ငါကဆုံးဖြတ်ချက်ချတာမှားသွားခဲ့တယ်။အလုံးဆုံးဖြတ်ခဲ့ကြတာမဟုတ်ဘူးလား။ကျွန်တော်ဖြစ်ပါအကုန်တာဝန်ယူပါမယ်။ယုတ်ရဲ့ရုပ်ထုကလှုပ်ရှားလာကရစ်ပူစော်တဲ့ဆင်နဲ့ပေါ်လာခဲ့တယ်။ဖျားကိုရစ်ပူစော်ပို့လှုပ်ထားတာလေ။တတရမြောက်ပညတ်တော်ကဖျားကိုယုံကြည်ပါတဲ့။ခင်ကဆောင်ကိုထားနဲ့ရွှဲလိုက်ပြီးအကုန်လစ်ကုန်ပြီးတာဝန်ယူလိုက်တော့သူ့အမှားမှမဟုတ်တာဒီကိုလာဖို့အကုန်လုံးဆုံးဖြတ်ခဲ့ကြတာကိုမစ္စတာကင်စီထဲကိုဝင်သွားတော့မီးထွက်လာပြီးစင်ကိုသွားကြည့်ဖို့ထူပေးပါလားသူတို့စီထဲကိုရောက်လာတော့နောက်ထပ်မီးသုံးခုထွက်လာပြီးဒီနေရာမှာစောင့်နေရင်ရောသူများတွေလာခဲ့လောက်မလားကဲမဲသူမလာခင်မှာပဲသူတို့လှုပ်လာမှာပေါ့ဟခေကတပတ်အကြမှာအပြည့်ပွင့်လာမှာအလို့ဖြစ်လာရင်မကောင်းဆိုးဝါးတွေထွက်လာလိမ့်မယ်အရာကိုတားဖို့ဆိုရင်သမတ်ချိန်တွင်ဘော့စ်ကိုအနိုင်တိုက်ရမယ်ငါတို့မအောင်မြင်လို့အရာကြီးကအပြင်ကိုထွက်လာရင်လစ်ပြီပဲကျန်တဲ့နှစ်ယောက်လည်းလာခဲ့လေတခုဖြစ်ခဲ့ရင်လည်းအဲကြမှာပေါ့ဝင်လာတော့မီးကထထွက်လာပြီးအဲ့မှာအပြမီးပါထထွက်လာခဲ့တယ်ဟာတကားပွင့်သွားပြီထောင်ချောင်းမဟုတ်ဘူးလားအဲ့မှာရုပ်ထုတွေကသူတို့စီကိုလာနေပြီမျိုးလုံးတွေကိုမပိတ်လိုက်နဲ့ကလေးတုန်းကခင်းတိုင်းပဲကြောင်ရုပ်စီကအကြည့်ကိုမလွှဲကြနဲ့ရုပ်ထုတွေရက်သွားပြီမဲ့စော်လေးကလက်ပြီးထွက်ပြေးသွားခဲ့တယ်တကားနဲ့နဲ့ပိတ်သွားပြီမဲ့သူလွတ်သွားပြီအပြရောင်မီးတွေကအချိန်နဲ့အလိုက်ငိမ့်သွားတာလိမ်မော်ရောင်မီးကတယောက်ထွက်တာနဲ့ငိမ့်နေတေချာပေါင်းအဲ့ဒါကထောင်ချောင်းပဲဖျားကိုယုံကြည်ဖို့အတွက်ဆန်းသက်နေတာဖြစ်နိုင်တယ်နောက်တယောက်ကပါဂျင်ဝူကိုထားပြီးထွက်ပြေးသွားကမလုံနဲ့လူတွေမရှိတော့ရင်ဟာပေါက်ကြီးဖြစ်သွားလိမ့်မယ်ကြောက်ရုပ်စီကနေအကြည့်မလွဲရင်အစင်ပြေးလိမ့်မယ်အပြရောင်မီးကအချိန်ပဲအကုန်လုံးငိမ့်သွားရင်အကဲခံရနိုင်တယ်အကုန်လုံးငိမ့်သွားရင်လည်းဂျောင်မိတ်ခံရနိုင်တာပဲပြောရရင်အားအနည်းဆုံးမင်းကအသုံးဝင်လာလိမ့်မယ်လို့မထင်ထားခဲ့ဘူးအခုထိအသက်ရှင်နေရတာကမင်းကြောင့်ပဲဒါပေမဲ့ငါမှမိသားစုတွေရှိသေးတယ်အိတ်ကိုပြန်ချင်သေးတယ်တောင်းပန်ပါတယ်ကွာထပ်ပြေးသွားခဲ့တယ်လှုပ်လာပြန်ပြီကွာဝမ်းနေလာပြီမင်းတို့နှစ်ယောက်သွားတော့တယောက်လောက်နေခဲ့ရင်တကားမပိတ်သွားတော့ဘူးဂျူဟဲဂျင်ဝူကိုအက်ခဲ့မယ်နော်ဟုတ်ဟာသမီးချစ်တော်ကအားမရှိတော့ဘူးဂျင်ဝူကိုကုသပေးလိုက်လို့အကုန်သွားတာနေမယ်မစ္စတာဆောင်ဂျူဟဲကိုခေါ်သွားတော့ကျွန်တော်နေခဲ့မယ်မြ мян လေးအမားကိုထမင်းလိုက်ကြွေးမယ်လို့ခရီးပေးခဲ့တယ်နော်ဒါနဲ့အရင်ဝယ်စားထားလိုက်ပါအပြင်ရောက်ရင်ထပ်ဝယ်ကြွေးမယ်မေးအောင်လုပ်လိုက်ပြီးတောင်းပန်ပါတယ်
Sang Chen Yu Tatuado, Mitan Yin Dware, Toba de, Nadia de Roma Mulu, Dilumati, Amakan Wipo Ukede, Tacos Lan Yu Libi, Latisan, Jotuka Tan at Tulibi, Tatunu Lunwakede, Naga Anelu, Mielam Kangayare, Tacolo Lama Piatuaga, Nale, Putama Sinkerabo, Tatunu Lunwabi, Machozajin at Titi Dashena Kebi, Tan at Tukanayaga, Sizutin at Suraga, Shabionida, now so not Kugon the Mario Gibe, Nama Lemitazu Shide. Nale, attention, Amyan Jene, a poco sweco dobby, Jacomago Chalide. Heh, but they jendebu, what dribble low navy, not a chain queen she dee and gomegua. Cochalide, a sonny chu be kept out of the net general along or two by two in Shibare,